Loca
tão mal. Se voado minha alça unir, me orou, virou, virou, pão e caldura, meu goi. Tá vindo, minha alça, tão gorice, pão e se ninguém acha ali.
Nitta nitha karo loke dhamma padu dukhan karo. Mitta dita larandhi dukhan du buddhita vasa. Loke dhattava alili komi pola loke dhakava dvenai. Mitta nitha karo mitta ilu bhivyu ba vengwe la minyidhi. Dhamma tata vadadwe imya sevo adaya shunga kaumonswa. Dukha karo dule vanda ngale shunpyo nalam sewa lam la yaku chana gopyo laya. Padu yang leke webele bakha iya bo shumya adaya thomba abase tadi. Metta dita larandhi, metta bhuilaya, etta saundhiyayam varabhya. Metta dita larandhi, metta bhuilaya, etta saundhiyayam varabhya. Puthita bhavam luantam vamalati dwe akamda. Asagapa khipwe bhyabhya naitine miyaswa tata vadodhi. Dukkhan dukho se ekabhiya kwayue vang tata kwa chanta japa se gaundati. Aranda diyashe kendura se miya. Dongse de vong iya se miya na ananda se javala na chija gaunda ananda tata varue. Piyan khatay kinyin ya zebo, siya khatay kinyin ya zebo, nalong se guan e chan ya zebo, ala midada dwi polo jaya ao. Kosei napya, piyan kwa, chanda javase, Mitta nalong kositong shwembyong nyabase. Medayandu, Dodamu, Abu Gembase. Medayisam, Gozipyam, Echanjavase. Kandi iya, dadama, dola naimbase. Kandi iya, dola ma, dola naimbase.
ขันธ์นี้นั้นลงอสินทรงอสินทรงชวนปยงจะบาสิ เมตตามิสุตะกะโลกะตุผ่องโลหะตุตัปปะราเมตตาปุพพะทุกขันตินะทุกขันตุวาติตาปะสาโลกิตันตวะอะลีลีขอมิปอละโลกะตะกะบาตวินะเมตตามิสุตะโกเมตตาดีหุตามิสุตะกะนะปัมเปญจิติตัปปะราณีนิญญัญญะขะทิงทะกาลไรมา ทุกข์ผ่องละขะยะกังเจริญสวาป่วยติหอตุมุจฉะมะตะผิดบาเสตติเมตตาปุพพะทุกขันตินะเมตตาดีหุตามิสุตะกะนะปันอิยะนะภิวาติตะทังอะมุอะกังตะปะสาลุโยนะปะตะตะวะโตติตัปปะราณีนิญญัญญะขะทิงทะกาลไรมา ทุกขันตุโกสิทธิ์นะพะโลเอสาภิญปิกาจวยวะชันตารามุจะบาเสกังตะดีอาตุอาตุอาตุตะราณ390ตะคุวาโซลัพพิธรรมเสจฉะคารณิมา มันเลี้ยงเมื่อชายตัสสัมยุเนมหาโลกรันติอินทรยาสิริรตวินกยรณากระ14กันธรรมวิมานโนจีไนดอญญญญชุลาจาติงกันไดปรมมะเมียปองสุโลก้าวมุตตุขุพิเศษบ่สิญจิบาตอตีเรกุธรรมตะเป็งโกยะคุกะ ปิฏาทีตะเมตตาปรณานะสะติญพ้นเลยปาบีธรรมตะเป็นปวยตุอาเคยောက်ရှိလာခဲ့ကြကုန်သောတရားချက်ခင်သူတော်ဆင်ပေါင်းတို့နှင့်တကွ၃၀တပုံအယဆယ်မျက်နာအနန္တစัจ นะลุเสวายเอชัญญะบาซิโลเมตตาตะ2ဖြန့်ဝေပြီးတော့ဓမ္မသဘင်ကိုစတင်ဖွင့်လိုက်ပါပြီ။ဝါဇောလာပြီဆိုတဲ့ဒီနေ့ဟာထေရဝါဒမဟာယာနဗုဒ္ဓဘာသာဝင်ဂိုင်းနှစ်ဂိုင်းလုံးမှာထူးခြားတဲ့နေ့တစ်နေ့ဘာထူးတယ်လဲလို့ဆိုလို့ရှိ မြတ်ဗုဒ္ဓရဲ့တရားဥစတင်ဟောရမှုတဲ့နေ့ဟာဒီနေ့လို့ဘုရားသာသနာသမိုင်းဝင်အကြောင်းကောင်းစွာလေ့လာတတ်ကြတဲ့ဘုရားဘာသာလောကကြီးတစ်ခုလုံးကဒါဒီတိုင်းရွေးချယ်သတ်မှတ်တာသို့တော်လည်းပဲရန်ခါမှာဒီသက်ကလေးတွက်ချက်ပုံနေ ကလင်တာတွေရဲ့အမျိုးအစားလိုက်ပြီးတော့နေကောဗရဏထသလားလဗရဏထသလားအဲ့ဒီဘေးရင်ကိင္ခာယကလင်တာရဲ့ပြေကရင်ရဲ့တွဲချက်ပုံတွေကကွဲတော့မွေးပွားတဲ့သက်ကလေးလည်းပဲကွဲပြအယူဆလေးတွေနည်းပါးပါးရှိတယ်အဲ့တော့မွေးပွားတဲ့သက်ကလေးကွဲပြနေပါရှိရင်ဘုရားဖြစ်တဲ့နေ့တော့တပည့်စကြဟောတဲ့ဒီရဲ့လတွေလည်းကွဲပြနေပါရှိနိုင်တယ်
ဒီတော့ဗရဏမယနာမအဲ့ဒီညေကိုယူဆလေးတွေနည်းနည်းတော့ရှိတယ်သောတလည်းပဲမြတ်စွာဘုရားတို့လက္ခဏာကတိတ္တရဲ့ဂေါရမမြတ်ဗုဒ္ဓသည်ခရစ်တော်ထက်600နှစ်စောတယ်ဒါမြတ်စုကြိုက်တကြောပညာရှင်တွေကတော့98ရှိတယ်ဒီလိုပြောတယ်98ကဘုရားဖြစ်တယ် အဲ့တော့ဘုန်းကြီးတို့ဒါ traditionally believe ပေါ့လေနေ့တော်900ကြာကျွန်းတဲ့ဒီခရီးဘုန်းကြီးတို့ယုံကြည်ထားတာကဝါဇုလဗျဒီနေ့သစ္စာဘုရားရဲ့တရားဥဟောမြတ်တော်မူတဲ့နေ့ First discourse deliver on this very full Monday of July ပေါ့အဲ့တော့ဒီမြတ်တဲ့နေ့တနေ့မှာ ညဘုဒ္ဓရဲ့တရားဥဘုန်းကြီးတို့ပရိသတ်အားဘုန်းကြီးတို့မိတ်ဆက်လောက်ဒီကနေ့ပြောပြမြတ်ဘုဒ္ဓရဲ့တရားဥမိတ်ဆက်အဲ့ဒီတရားဥကိုပြည့်စုံအကုန်လုံးဘုန်းကြီးတို့စေစေဆာဆာဒီကနေ့ညဒီမှာသမတတဲ့အချိန်ကာလအတွင်းဘုန်းကြီးတို့ကိုအောင်ဟောမသွားနိုင်အဲ့မိတ်ဆက်ပြောမယ် ညစာမြတ်ကိုယ်တော်မြတ်ဟောတော်မူတဲ့ဓမ္မတွေထဲမှာဟောဒီဘေကင်ရှင်ပါတရားဆိုတာဟာဘာခေါ်တယ်လဲဆိုလို့ရှိရင် The Eightfold Noble Path ဆိုတာ The Keynote of Buddha's Teaching လို့ကဗျာရရကစကောလာခမည်းများဒီတိုင်းပြောကြတယ် ငယ်ငယ်ရှင်ပါတရားဟာဘုရားသာသနာမှာကိနှုတ်ဆိုတော့သော့ကျက်တရားပဲအဲ့တော့သော့ကျက်တရားလေးကိုဘုန်းကြီးတို့ပရိသတ်အာဒါဘုန်းကြီးတို့နည်းနည်းလေးမိတ်ဆက်ပြောပြနေရုနေမြဝါဇလာပြေဆိုတဲ့ဒီနေ့ရုဒိမြခါတော်မှာတို့ဓမ္မဆက်ကရဲ့အနှစ်ချုပ်ကလေးကိုဘုန်းကြီးတို့ပြောပါ ဓမ္မစကံဘဝတေတုံကိစ္ဆာမေကာသီနံပူရံအာတိဗုဒ္ဓသမိန်လောကသမိန်အာဟိသံအမတဒုံတုပိဓမ္မစကံဘဝတေတုံဓမ္မစကံကိုလှည့်ဖို့ရန်လောကငါ ကာသီနာဘုရားကာသီတည့်ရဲ့မြို့တော်ဘာရဏသီသောဟံကာသီကိစ္ဆာမိသွားမယ်။ကာသီကာသီတည့်ရဲ့မြို့တော်ဘာရဏသီကိုသွားမလို့ဘာသွားလုပ်မလဲဆိုတော့ဓမ္မစကံဘဝတေတုံနဲ့ဓမ္မစကံကိုငါလှည့်မယ်လို့ဒီလိုပြောလို့ရ အာနိဗုဒ္ဓသမိန်လောကသမိန်အာဟိသံအမတဒုံတုပိအာနိဗုဒ္ဓသမိန်လောကသမိန်အကံဖြစ်နေတဲ့ဒီကဘာမှာအကံကဘာမှာအမတဒုံတုပိအမတစီဆိုတဲ့ဓမ္မစက်ကိုအာဟိသံလက်လည်းငါဘုရားတိခမယ်လို့ တန်တလုံးတော်စရာဘုရားရှင်ကိုရောမြတ်သည်ဒါဘုသူပြောသည်လေဘယ်နှမလဲလို့မေးဘောဓိပင်နဲ့ဗာရဏသီအကြဘောဓိပင်ဘက်ပိုခီးနီးတယ်ခရယာသီသဆိုတဲ့တောအုပ်ထဲရောက်တော့ဂျိန်ဘုန်ကြီးတပါဥပကနဲ့အတွေ့မှာဥပကကမေးလို့ဖြေသွားတာ အာဒီဗုဒ္ဓသမိန်လောကသမိန်အကံကဘာဖြစ်နေတဲ့ဒီလောကမှာအမတတုံတို့ပဲအမတစီဆိုတဲ့ဓမ္မကိုအာရင်စလှည့်လို့ငါဘုရားတည်ဆောင်မယ်လို့သာတာနှလုံးတော်ဆရာဘုရားရှင်ကိုရောမြတ်သည့်ဥပက္ကနာမအာဇီဝကံဥပက္ကအမိရတဲ့ဂျိန်ဖုန်ကြီးတပါးကဝါစကရုဏာရှိထား မေတ္တာအပြည့်မိတ်ကြတော်မူခဲ့ပါပဲသတည်း
ဒါမြတ်စွာဘုရားရဲ့ဒီအနောင်းစမင်ပေါ်လေကျညာချက်အဝဇရာတွေကောင်းတာဗုဒ္ဓရဲ့ဒီပြည့်စုံနေမှာဟောဖောရမှုတဲ့နေရာကပဲစကြည့်ပြိတ္တိဒီစီချောင်း23လောမိနီမသိတ္တတဖွာမိခင်ဝန်တွေကတွေ့မြေကြီးပေါ်မတ်တဘုရားမထူလိုက်ရပါဘူး ကြပြမန္တတိဝါရေကထူမဲမမဲ့ပေါ့ဟေးမလိုဘူးဘုသူကိုကြီးမလိုဘူးငါငါထားမယ်ဒါဘုရားလောက်စိတ်တာပြီးတော့မတ်တက်ရတ်တော့လုံးပဲလက်မြေကြီးကြသွားတာမဟုတ်ဘူးမတ်တက်ကြလာရံပြီးတော့ခိုင်ငါငါရှောက်နိုင်တယ်မင်းတို့တွဲဖို့ထူဖို့မလိုဘူးဆိုပြီးတော့ခေါ်နယ်လမ်းလမ်းသေးတယ်မို့လားအေး ကိုကြည့်တော့ဘာကိုရမေကိုလန်းကိုကိုရှောက်မယ်အဲ့ဒါခေါနယ်လန်းလန်းပြီးတော့ညာလက်ကိုထောင်လိုက်သေးတယ်အဲ့ဒါကိုရှိတော့ဘာကိုရကိုလန်းကိုဖောက်ကိုလန်းကိုရှောက်တဲ့ဘုရားလောင်းကဘာပြောညာလက်ထောင်ပြီးတော့ဘာပြောလဲအေဂောဟမသမိလောကသာဘာပြောလိုက်လဲ ဒီလောကမှာငါအမြတ်ဆုံးပဲဝေဘွေခြင်းဒီလိုပြောလာတာတတ္ထိသိရှိတယ်ဘုရားကပြောဆိုင်အေကောမသမိလောကသာဒီကမ္ဘာလောကမှာငါအမြတ်ဆုံးပဲလောကမှာငါအမြတ်ဆုံး I am the most supreme in this world ပြမရီနတ်တွေ ဘာသာအဟောင်းသားနဲ့ငေးပြီးကြည်နေကြဘာမြတ်လုပ်ပြရကောင်းမလဲလို့ညီမရဲ့တရားရဲ့နဲ့ရောဘာမှမလိုဘူးတဲ့ငါဟာငါရက်ပြီးတာငါလန်းငါဖောက်ငါငါရှောက်အေကောမသမိလောကသာဒီလောကမှာငါမြတ်ဆုံးပဲအယမန္တိမာဇာတိဟောဒီပရိသန်တွေကနောက်ဆုံးပဲ နာနိဒာနိပုဏ္ဏဘဝနောက်တပါမိဝံကောင်းကိန်းအောင်ဖို့ရငါမှာအကြောင်းမရှိတော့ဘူးအဲဒါကြောင့်ဘုန်းကြီးတို့ဗုဒ္ဓလမ်းစဉ်ကမွေးကလေးကိုကကောရှိတော်ဘုရားကိုလံကိုဖောက်ကိုအကိုလျှောက်ပြီးတော့ရဲရဲတော့ကျင်းညားတာအဲဒါကိုနာရဒအမည်ကြီးတဲ့ဗုဒ္ဓကျမ်းစာကိုအင်္ဂလိပ်လိုအရေးကောင်းတဲ့သိအရေးကောင်းတဲ့သေဝသရာဇီနာရဒက This is the bravest and boldest announcement of the Thetata. Thetata Gorma ye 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 dao. Nati shi shi jui jo re jui jo dame. Kalili re ga dilo lara. Now bhaya bhe de ga jinya re announcement jinya jate ku jiyo. နေကသာတိသံသနာရဲ့အဆုံးနာမှာတလုံးနဲ့ပြောမယ်တိုးစေခြင်းလို့တဏနံခယမစ္စကာဒါတော့လွယ်တယ်ဆိုကြည့်သားတဏနံခယမစ္စကာရသဗျာရဲ့ဒုတိယခြင်းညာချက်ပေါ့ အလောင်းတော်လေးဘောကဇာကကြီးညာချက်ကိုပထမထားခဲ့ရင်ဒါဟာဒုတိယဒါနာနံငရမိစ္ဆကာ I attain the more achieve the cessation of a craving တဏ္ဍရဲ့ချုပ်ငြိမ်းခြင်းတဏ္ဍရဲ့ကုန်ခန်းခြင်းကိုငါရပြီ ဘောရိပင်အောက်မှာလူတယောက်မှမရှိဘူးတရားဗြဟ္မာနတ်ဒေဝနဂါကလုံးတွေပဲရှိတယ်ပရိသတ်ကြီးအဲ့ဒီဉာဏ်ချက်ထုတ်တော့လူတယောက်မှမရှိဘူးဘောရိပင်နားမှာမရှိဘူးလို့ပြောတာကဒီလိုပါဖယံကိုမြင်တတ်တဲ့မြဲလုံးရှိတဲ့လူမရှိတာဘုရားရဲ့ဓမ္မကိုကြားတတ်တဲ့နားရှိတဲ့လူဘောရိပင်နားမှာတယောက်မှမရှိ ပရိသတ်ကြီးရောက်ဖို့တဲ့လူနည်းနည်းပါပါရှိမယ်ဗောဓိပင်အရှိပဲနာစိတ်တွေသိုးတွေကြွဲတွေနွားတွေကို
เจ้าเทเจ้านี่แหละเสเจ้าท่านนี่แหละญาติมีนี้บาขอแหละอสปาลาขอบาดิเมนเนี่ยไกลเตียละเวเด้เอริญาติมีอ้อมมาเสเจ้าท่านดิชี้จริงชี้နိုင်เด้ดาใบแม้ตรุบะยามมาตีมามาตีไล่เว้เอ้อมันเนลีปริตัยเสเจ้าท่านโหลตาสอยเนาะนาบีเนาะ ဘုရားမလေးရှင်မြတ်ကဒီလိုမဟုတ်ပါဘူးဒါပေမဲ့လူလောကလူတချို့ကဆေးကြောင်းသားနဲ့တူတဲ့လူတွေအတော်များဘုရားနာနေဘုရားမသိဘူးတရားပွဲနာနေတရားမလည်းမသိဘူးဒီလိုတွေအဲ့ဒါဆေးကြောင်းသားခဲတရားလောက်ပါဝေးတဲ့ဟိုအနောက်နာညောင်မင်းအောက်ကဘုရားလောက်စောရီဘုရားလောက်မဟုတ်ဘူးဘုရားကျင်ညာချက်ကလေး တဏ္ဍာခယမိစ္ဆကတဏ္ဍာယကုံခန်းခြင်းကိုငါရပြီအဲ့ဓာရီသိသွားတာဘသူလဲဆိုတော့တရားပြမနတ်တွေဝါတွေပဲသိသွားတယ်လူတွေကတယောက်မှမသိလိုက်ဘူးဒါတစ်ချက်အဲ့တော့ဗောဓိပင်တပတ်လယ်မှာခொနည်းရခொနည်းရခொနည်းရပရိသတ်ရခொနည်းရနေတယ်ဗျာတတ္ထဌာနရှေးကောမြောက်ယေသရပကြတော့ဆေးကြောင်းကြောင့်မင်းအောက်တစ်ခေါက်ပြန်လာ အဲ့ဒီမှာတန်ပတိကလာလျှောက်တော့ဂိုင်းငါတရားဟောသွားမယ်။ဘယ်သွားရကောင်းလဲဆိုတော့မှသူ့ကိုကျေးဇူးများခဲ့တဲ့ဥရဝေလာမှာတရားကျင့်တော့ကဝေကျေးဝင်ပြုခဲ့တဲ့တပည့်ဟောင်း900အမှတ်ရ။သို့သောအဲ့ဒီ900ရဲ့ရှေ့နားမှာနှစ်ယောက်ရှိတယ်။သေတ္တာတောသူဝင်္ကာစားကချင်းကတဲ့ဆရာကြီးနှစ်ယောက်အာလာရနဲ့ဥဒကာ ဘသူဇန်ချင်းစင်အကုန်သင်ပေးတာအဲ့ဒီဆရာနှစ်ယောက်ဒါပေမဲ့ဇန်ဟာညံမဝင်ဘူးဇန်ထဲမှာညံမပါဘူးညံမပါတဲ့အတွက်ကြောင့်သစ္စာကိုမဖောက်ထွင်းနိုင်ဘူးလို့နားလည်သောကြောင့်ဇန်တွေကိုထားပြခဲ့ဆရာကြီးတွေစွန့်တတ်ခဲ့ပြီမင်းစီမပရိပရာကို discover နော်သူကသူဖော်ထုတ် အဲ့ဒါကြောင့်ကိုယ်လံကိုဖောက်ပြီးတော့ကိုယ့်အကိုယ်ရှောက်ခဲ့တဲ့ဘုရားလောင်းဥရဝေလာမှာဆရာပေါင်းမြုံများစွာရှိတယ်ချင်းကားခဲ့ဘူးတယ်သစ္စာဉာဏ်ကိုတယောက်ကမှမပင်းနိုင်အဲ့ဒီတော့မေဇိမပရိပရာကဆရာတဦးထံမိခိုလို့ရခဲ့တာလားသူကသူတီထွင်တာလား เอราจาดิสคัฟเวอร์บายดิบุทธะฮิมเซลฟ์เนาะโกไรตีทองพอทุกข์เคริเตยบายฮิสโอนเวย์ทูนีดไดฮิสโอนสไตรวิ่งโลกไรอัธุบีรอฮิสโอนวิสดัมทูปัญญาเนตุอาทูตีทองเนสนิทตะกาตะกามาไอ้แม้แท้บอลาตะโลโล ညစီပေတရားထိုင်နေတော့နရွဲ့နာတူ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 လာပြောသလိုလိုအာကောင်းငင်ထဲမှာရိတ်ခဲနဲ့အလေးရောင်လေးလိုလိုအလေးရောင်ထဲမှာစာရန်ကြီးတွေပေါ်လာသလိုလိုအဲဒီလိုစိတ်ကူးရင်တရားမျိုးတွေမဟုတ်သေတ္တရကောရမရဲ့တရားကနားတဲ့တူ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 လာပြောသလိုလို ကောင်းငယ်မမေ့ရသောတဏှာတရားယောဂာနေလေတဲ့နေတဲ့ရေတဲ့မှာစာရီရေးပေးလိုက်သလိုလိုအဲ့ဓာတွေက imaginary religion ပရိသတ်စိတ်ကူးရင်ဘာသာရေးသေတ္တရကိုရမကတော့ realistic teaching နော်တကယ်ကိုယ်နဲ့နှုတ်နဲ့စိတ်နဲ့ထိတွေ့ပြီးတော့မှသိလာတဲ့အသိကိုပြန်ဟော နောက်တစ်ချက်ကလည်းဗုဒ္ဓရှင်တော်ရဲ့ဓမ္မမေဃရှင်မနဲ့ပဲပြောပြောသစ္စာလေးပါးနဲ့ပဲပြောပြောသီလသမာဓိပညာနဲ့ပဲပြောပြောအဲ့ဒီဓမ္မတွေအကုန်လုံးက from feet to head in this feather long body ခြေပြန်းနဲ့သဘင်မြတ်တန်လန်မြတ်ရှိတဲ့ဒီအแทမှာရှိတာကိုပြောတာ အဲ့ဒါကြောင့်ဗုဒ္ဓရဲ့ဓမ္မကလူနဲ့ဘယ်လိုနေလဲတထပ်သေးရှိတယ်ဘယ်လိုနေလဲ
Lugo bhoje tabiro hora lo dilole nalaya. Kunagara nare duru duru jada lolo. Yesire yekene mila lolo. Kangema leng and a leoni pola saranji di tuda lolo. Era regara unknown unknowable. Mamie nai. Madine ne neyaga. As on a go pobiade tembido hola ragaro. Seguyen badaye, eraga bakoles, imaginary religion. Eri dea muriga, eri badaye muriga, lugo badana matau. Babadana les, a kolongo osoro mudo, mamia bure, badumale mamimbu, God di dalem badana, koga akolo osodare, soro. Lugo tambo matare didana ne Lugo bhoje tare didana bredai da quadare. Irago Boyiro University Education Seneja, Dinja Pushare Kama, no? Theocentric teaching and homocentric teaching lo technique dana dilo long bio. Theocentric teachings are Gogo Bahutari Deya era religion. Homocentric teaching Lugo Bhoje Dhare Deya era ga Dhamma. Religion ne Dhamma ne Bhagwa lezo. Erilo Kwabare lo Oiro Shimaga Diya Blokamale. Vokabula Bredai. Era University Dinjare Nisane Jibare. Vakamulabi, no? Mandale, Taunche, my Buddha, Degado, Satin, Pume, Maliga, Dangarashi, Mandu, Dadisha, Pune, Degadova. Era Dara, who Jare, who the Divilo, where Chonya went, Dora. Chonya went, Dora. Kami Religion, Buddha, Bada, Bakwa, the lesser of Breda Yavi, no? What is the difference between Buddhism and religion? So, Boyiro Dabyore. Gogo Bhoje Dhara Vale, religion. Lugo Brana Dhara Ga, Dhamma, Buddhism. No? Kashizi. Ero, Yedada. Shippa Miao, Dedada, Bema Nile, Sejong Yomi, Aubianile. Eri Sejong Da Dila, Bayane Duniare Lo, Madhu. And the Buddha the main, Lord God the main. Agangavama, Breda ye begava. Agangavama, the love gane lure ye digavama. Ahisa amada don't do bay. This adhya tonga ye edwe. Damase gonga leme, amanasi gonga dido meyala. That the Lunados Yavyashin Goramia the Wasa Grunan Shishu Hobyara Mugabe the D. And a Dadia Jinya Jay. Yea, Dabia Dada Jinya, Dadia Jinya Jay. What if Nama? Oh, Badusa Hoya Kamale. So that God had a mamine, Zendigo, a condemn beer, Siajine Yabudule, Alara Udega, Jesu Shivare, Runea, a young homolo, Mishira, go the bigo. Hiras of Badu, Hoable, Soroma, Yubu Yang Gala, Sasha, Buzuke, Debi, Naya. Emma Leshado, my dear Gazela, Wade, Baran the Yau. ถ้าสงฆ์ก็ไม่สบิรวาโซลัสสันตะเสณเยผีๆผีๆบริเวณนี้จั่วไปได้พญามาติตุเตยอมมาไม่ရှိသေးดิขึ้นเนาะพญามาติตุหลุตายเยลุอ๋อดิโลดบอกโลยาเลยลิ้นล้อมไปเยมาซ้นบงไปเดเนโดก็ซ้นอุกัดดาอุกกลาบากะหลุเนยอกธารมะเมน Tabodaye, Baligai. Any Nayam Gara, Bayaman, Tito Abi, Deyaman, Tito Abi, Hola.
era galabi ga gala mho bu bya augala ba ga twa ra ta augala la mya augala la era ro set le ywe tu detana lo a au me ta kita ga ro ma pa au era bama u ra no bhaya ko bhaya ma ti de niya ma gama ma be lu myo a u song le so yin byo bama be ဘုရားကိုဆွန့်လဲဥပြပဲကလိထဗမာပဲမဟုတ်လားတရားလဲဥပြပဲနာလိတာလူတွေကဆိုဒီနှစ်ယောက်ပဲမဟုတ်လားအဲ့လေဗမာကအဲ့ဒီမှာတစ္ဆက်တဲရှောက်ပြောအူကိုပါရတယ်ဘုရားကရပြန်လက်ဆောင်နေပြီပါအောင်ဆိုတော့ဘုရားကညောင်ရွက်မပေးလိုက်ဘူးခေါင်းကသဘင်နှုတ်ပေးတယ်မဟုတ်လားအသက်ရှိဘုရားရဲ့သဘင်ကိုဗမာတွေစိုးရရ အဲ့ဒါဥက္ကလာပပြန်ရောက်တော့ဘုရားတေရဒီကနေ့ရွှေတဲ့ကောင်ဖြစ်သွားတာမဟုတ်လားပမာဥရာစောရာရှေးရန်ကသွားတာအဲ့ဒါပဲရှိပါတယ်အဲ့ဒါပဲရှိပါတယ်နော်ဥရဲဇန်နာကတော့အများသိတော့ပူဇော်တဲ့အတိုင်းပါပဲဒါမဲ့အားတော့မငယ်နဲ့နွားနှစ်ကောင်ခွဲ့ရင်နော် ကားတဲ့ကောင်ကလိုက်တဲ့ကောင်ကပြေးအဲ့ဒါသေးချာကြီးရှေ့ကနေတင်းပြင်းနေတဲ့ကောင်ဟာနိုင်တာလားရှုံးတာလားအဲဘာမှမပူနဲ့ရှေ့ကသွားနေတဲ့ကောင်နေအကောင်ရှုံးနေရှေ့ကသွားနေတဲ့ကောင်နေဘာဖြစ်လဲနောက်ကလဲနေတဲ့ကောင်ဘာဖြစ်လဲနိုင်တယ်ကဘာကြီးကိုဗမာကမညံ့မှု နောက်ကနေပြီးတော့လိုင်းလိုင်းနဲ့ကျွဲနိုင်နွားနိုင်နိုင်ထားတာဟုတ်လားနိုင်ထားတာနောက်ကလိုက်ပြီးတော့နိုင်ထားတာကျွဲနိုင်နွားနိုင်နိုင်ထားတာဒါပေါ်ဦးပြတ်ထုံးနော်ဘုန်းကြီးပြတ်ထုံးမဟုတ်ပေါ်ဦးတဲ့ဟိုဘုရမင်းတရားနဲ့ပြောတဲ့နေရာမှာအဲ့ဒါပါကျွဲနိုင်နွားနိုင်နိုင်ထားတာနောက်ကဤနိုင်တာခြေစိတ် အဲ့ဒါဒိဋ္ဌတဲ့ဂေါတမမြတ်ဗုဒ္ဓဆေးเจ้าညာမေရေကနေခေါနှစ်ယောက်ဆရာကြီးနှစ်ယောက်သေပြီးလို့ဟောမဖြစ်တော့ဘူး။ကိုင်းလိုက်မယ်။တပည့်အောင်ရှိရလိုက်တာလမ်းမှာ။ခရသီသာတအုပ်ထဲရောက်တော်မှာဂျင်းဘုန်ကြီးကိုတိုးလုံးဆရာကြီးနဲ့တွေ့တာ။ဟာကိုရော့ကြီးရတာတဲ့ယုတ်ကြီးကသတ်ပဲအယုတ်အည်သွေးကလည်းတဲ့ကောင်းဘယ်သွားဘာလို့မလို့လဲ။ မေကုန်းနေမြန်ကြီးတွေကလိုရင်းမှာဓမ္မစေကံဘဝတေတုံကိစ္ဆာမိကသိနံပုရံငါသည်ဓမ္မစေကိုလှည့်ဖို့ယံကာတိတယံမြို့တော်ဘာရဏသီကိုသွားတော်မယ်အဲ့ဒီမှာဂျင်ညာချက်ထုတ်ပါတယ်နော်ဘာလို့ဖို့သွားမယ်ပြောတယ်လဲပါဠိတိုက်ပြန်တတ်တော့ ဓမ္မစကံဘဝတေတုံဘယ်လိုညွတ်ထားဓမ္မစကံဘဝတေတုံဟောကိုမဟောရသေးပြီ။သွားနေတဲ့ခရီးလမ်းတဝဲမှာပဲတရားနာမည်ကြီးညာလိုက်တယ်မဟုတ်လား။ဓမ္မစကံဘဝတေတုံ အဲ့ဒါကြောင့်အဲ့ဒီတရားကဓမ္မစကြာတရားဖြစ်သွားတာကိုရရတဲ့ကြီးညာချက်ထုတ်ပါဓမ္မစကံဘဝတေတုံကိစ္ဆာမိကာသီတံပုရံဓမ္မစကောလှည့်ဖို့ရကာသီတန်းရဲ့မြို့တော်ကိုငါသွားမယ်အာဒီဘုဒ္ဓသမိလောကသမယကံကဘာမှာငါမျက်လုံးပေးမယ် အကံကဘာမှာဘာပေးမယ်အကံကဘာအကြောင်းကိုတော်တော်လေးရိပ်မိပြီနော်ဘောရပြန်နီနာမှာရသက်တာရှစ်ပတ်နေတယ်ဗမာပြည်ကလူနှစ်ယောက်ကလွဲရင်တဲ့ဖယားမှန်သိတော့ကလပြည်ကတယောက်မှမရှိခဲ့ပါဘူးဟုတ်လားအဲဒါကြောင့်အာနိဗုဒ္ဓသမယကံစင်စစ်ဖြစ်နေတဲ့ဒီကဘာမှာ အဟိသမတတုံတုပိညာမျက်လုံးကိုငါပေးမယ်အမတစီကိုငါတီးမယ်လို့သာတလူနတ်တို့ဆရာဘုရားရှင်ကိုယ်တော်မြတ်သည်ဝေါ်စာကရုဏာရှိရှုဟောပြတော်မူခဲ့ပါပေသတည်း
Mazalazan desa ni ni la body be naga ni deju dwara. Mazalabi ni nyandi saungalima migrago wendware. Dibidari go bhira bhidai chanda. Tapi kau ngayam duka oh dosi ajwala bi ni akembe kiu josata itu ika. Ashe logra ga labi wonga de. And no longer got nigga when. Rising morning, setting sun body, dinner who appear. A young Namu to ya. They wait in sunset, Solosia, breathe, I shui young Taumapo. She got de la de la rising moon out of way young Taumapo. Bigger out my shui ying wee. Napa appearing thorned at him, a Bayashi and Goroga, Yongi Roga Chaupa. Twed along Jedi, she that was a labyrinth and Yandi Jama. The big on Ayato, the other the Leo Chimolo, Chicolo, Tiny Zimabe. Dwe me bakeaway. And Babesi Dina, not the Widaba. Hey, Baba Lumio, ye shajare boguri. What did that del lambo ye money boguri? What aum ye mugo she shure boguri? Kilida kinda shimbo gom yo money boguri. Allo, a son, my yaw jazzy, ne. And that naba lo on shaw. Baba lo on shaw. Kaunye ne kauni busi, mame mone. So jene so ne vizi seba bjene da loere, no? Nalebo mulebula. Yasayan kame duka maduka ligandu yoko mayodau alandire. Kao jene kao mazi meme momo di malone. Eri akao ye nama asoka liye shire breitai. Leibino memo ni reuma sobye chense ka naunama bola rade. Hala mula? So, you know, so never say my beer javale. A so, you know, quay maleve, a cow shivale. Eri Nagugo, Hanje, Nini, Mimi, Sego, Bailey's Pay on Lotaha, a song my out at Jim Mabjabal, no? And I young cow, you know, come by the same yet, Manejane, eh, damn man, Manejane. Eri akangha majage kau so birama sore larade so jene so nevde si bhenji velo mani jane kau ni lale ome lo mola kau naga me moyen lo ba so yaude so da go si bhenjen thoda so go yaude eno so yau ni re bogo roha aumye mu maya da bhure hola. What love your ye live as soon as the bogory? What love your ye let? Mayan and my wood as soon as the bogory, very day. Aum me and Jenha, a long long way by, as soon as we are on, Banadwa, a leg of the Mola. And I got dream a beggary under Babazi Din and other we daba. Yahando, but what love your ye, your man is so young. What are me or ye man is so ye? A son, a beg or law, how shall? Eri Zagalago, Nenelli in last poly commentary, Lome, so ye. Pray that the be the lady, Beb Yam Yojemat. Lava, lave, yada, yade. Mamanana, wamanani, duka, doki. Neku dwe, legu bonyiro sobya. Shiku jiro. Amade ka, lava labi, yo bale. Yare mayabu. No? Baneba. Yan lolo uyafaya de biro, mlochane. Mayabu sora akaliye nauma shiro. Domo ye? Share so any Yashimudi, so shall go on in the hella.
အနောက်ရှက်သည်တောင်းနာမှာကတ်လျက်ရှိလိုက်မရဘူးဆိုပြီးတော့လည်းပဲယင်ဝမြန်မာနဲ့သမိန်လိုပဲလက်လမ်းမနေကြနဲ့အဲ့ဒီမရခြင်းရဲ့နောက်ွယ်မှာရခြင်းဟာရှိသေးတယ်နှစ်ခုတွဲနှစ်ခုတွဲလောကကြီးထဲမှာရှောင်လို့မရဘူးဟုတ်လားဒိဋ္ဌိံဘဝရဲ့အနေဒါကဒီလိုနှစ်ခုနဲ့နှစ်ခုနဲ့သွားအဲ့ဒါလည်းကသွားတဲ့ပုဂ္ဂိုလ်ကအောင်မြင်တာပဲတစ်ဖက်ဖက်ကရင်တော့အဲ့ဒါသွားပြီလောကဆု
ဒီဘာလဲလို့ဆိုလို့ the way of life ဘဝရဲ့လမ်းစဉ်တစ်မျိုးပဲ how to live free from difficulty အခက်အခဲတွေမှာလွတ်မြောက်ပြီးတော့ how to overcome difficulty ခက်ခဲတွေကိုကျော်ဖြတ်ပြီးတော့ဘယ်လိုနေသွားမလဲဆိုတဲ့နေနီးစနစ်တွေဟာဘုရားရှင်ရဲ့ဓမ္မမှာအဆုံးပါတယ် how to die they down how to die free from sorrow so yin bo se go jwe jin kin pi lo chao yun jin kin pi lo te de ni sanit de go ma pa u la ba de era dhamma de lo na khu dwe le de pyan ma lai labha ne alabha ya ba ba ne ba ยะสุราชื่อเยมยะสุราชื่อနိုင်เนี่ยมยะราชื่อเยยะเลยสุราเลยชื่อနိုင်เนี่ยอย่าล้นเลยแล้วอูยันปายาမျိုးรูขုံป้ามะเนจะเนี่ยมยะหลุนเลยไปสิทธิ์เป็ดเลยเป็ดဖြစ်มะเนจะเนี่ยดีนะคุณลุออกช่องเบยก็ตั้วอเลก็ตั้วอะเทชเนี่ยดีเทชพอเลยเองเลยหลุเปล่าเนาะอะเทชก็เมมอร์ ဒီတက်ဆိုတာကစိတ်ပြက်အဲ့ဒီနှစ်ခုမဖြစ်စေနဲ့ဘဝကိုဘာလို့မလဲစတေဘလိုက်ငြိမ်အောင်ထင်းရမယ်ဟုတ်လားနာတကသမ္မာနနာဝမနတိသမ္မာနနဆိုတာကချင်းမွန်းတာမြောက်ပင့်ရှင်ဘုရားရဲ့ဂုံပုတ်တွေချီးကျူးရမယ်ဆိုရင်တော့မဟာဗျမေရှာကရေဖြင့် ท่านนี่ไกญีกาตาตีล้วยตูจูตีเม็ดพอโซแลดอแลบ้องนอแกลอนนี่กันโกเวบันชี้เหมี่ยวบีไม่อยากไปมะเลยเหมี่ยวเนาะเปญมาจี้ดิชาตะกะเรลောက်ชี้เดเปญมากะเรลောက်ลาปิ๊ดชิมม้อตองอัญเชิญพระรูปเยกုံรู้ดิชี้จุโลไม่กုံมูเอ้อเดลอเหมี่ยวโลชี้ยิน မြောက်ကြွားကြဖြစ်လာရင်ဘဝမအောင်မြင်ဘူးပြိတ္တိုက်အဲ့လိုမြောက်တဲ့ပင်နဲ့လူတော်လူတွေကလည်းကဘာမှာတက်ပေါ့ဘုရားနော်ရာဇဝံသမိုင်းမှာအနိစ္စဆုံးပြန်ကြည့်ရင်တော့ခုနကပြောခဲ့တဲ့နှစ်ယောက်ပဲအမရပူရာကဘုရောမင်းတရားနဲ့သူ့ရဲ့အနိကဘုရောဟိအမတ်ကြီးဘယ်သူလဲပေါ်ဦးလို့အဲ့လိုနေကြတာခြေပြိုင်မွဲရှုံးတယ်လေဘယင်ကြီးနဲ့ပေါ်ဦးတို့လေကနောက်ဆုံးက တခြားလေတွေကရှောင်းကနေရှောင်းကနေတော်တယ်လေးလေးပြိုင်မဲ့ဟိုဘက်ကန်းဝင်သွားတယ်သူတို့ကလေအဝိုင်းကြီးလှုပ်ထားတော့လေကကန်းကမခွာဘူးပေါ်ဦးကလှုပ်ထားတယ်ဘယင်ကြီးကချက်လုံးလို့ဒိုးရှုံးပါပြီကွာပေါ်ဦးလေလှုပ်ပုံစောသုံးမကြကန်းကမခွာသေးဘူးသူများတွေရေလေကောင်ရောက်ပြီသူတို့ရေလေကောင်ရောက်တယ်ဒီမှာရဲကန်ရဲကန်နဲ့ကန်းအဲ့ဒါဘာလဲမင်းတရားဆေးပြတ်တော်မူပါနဲ့ဒီပြိုင်မဲ့ကျွန်တော်တို့သေ
လို့သဘောတော်ကြရတယ်ဗျာနော်အစပြေတယ်သူကနဲ့သူတော့ဘုန်းကြီးစီမှာမီချီဂန်ယူနီဘာစီတီကဘေးစီရပြီးတော့
Kentucky University မှာ professor လုပ်နေတဲ့ Dr. Patrick Franke ဘုန်းကြီးရဲ့တပည့်ပါဘုန်းကြီးစီမှာ၄နှစ်လောက်ပြီးကြီးတဲ့စာရန်ပြည့်စုံတာဘုန်းကြီးကဲလို့ပြီးနေတော့သူရောက်နေတယ်သူကကဘုရားဘုရားရဲ့အမေမောင်တော်သာသနာမင်းစောကြီးရဲ့အဖြေစာအုပ်ကြီးလက်သုံးလုံးလောက်ထူးတယ်အမေတော်ကြီးကျန်းဆိုတာရှိတယ်အဲ့ဒီကျန်းကြီးကိုကိုအင်းလေးလိုရေးနေတာဘုန်းကြီးစီရောက်အဲ့ဒါသူရေးတော့သူကအဆုံးနီးကုန်းသွားပြီးအရင်ရေးထားတယ်ဖတ်ကြည့်လိုက်တော့ဘာတွေ့လဲလို့ဆိုတော့ဘိုးတော်ဘုရားသက်ကြီးတဲ့အချိန်မှာစိတ်နှောက်သွားတဲ့အကြောင်းအဲ့ဒီမှာတွေ့အဲ့တော့ပြောရတာစကားလုံးကတော်တော်ရိုင်းသွားမှဆိုးလို့နော်ဘယင်ကအသက်ကြီးတဲ့အချိန်ရောအသက်မကြီးခင်ကလည်းခပ်ပိုးကြောင်ကြောင်ဆိုတော့အသက်ကြီးတော့သူကယူသွားတာအဲ့ဒါရာဇဝင်ဗမာနိုင်ငံကရာဇဝင်စာအုပ်တွေထဲမှာလည်းပါတယ်အဲ့ဒါကိုဟိုလူကရေးနေတယ်ဟေကဗမာဘယင်ယူတာကိုမင်းသိမရေးနဲ့ပြောရတယ်နော်အဲ့ဒီဗမာဘယင်ကြီးကပိဋကတ်ကြောင်သာသနာတော်ကြောင်စာပေကြောင်ဘလောက်စိတ်ဝင်စားတယ်ဆိုတဲ့ကြံကိုဦးစားပေးရေးအဲ့ဒါပြောထားဘိုးတော်အမေညာသာသနာပိုင်မောင်းတော်သာသနာပိုင်အဖြစ်နော်ကဲရှိစေဒိဗေကလာဘရဲ့အလာဘရဲ့နောက်တကူဘာပြောမလဲယသနဲ့အာယသရဲ့ဘုန်းကြီးစကလုံးကြော်သွားတယ်ယသဆိုတာကစီစီကားကပြိသတ်တွေအချာယံတွေနောက်လိုက်တွေပူကြီးတွေ ਨੇ ယံကကြတာအကုန်လုံးခွာသွားကြတယ်တရားထီးကြအဲ့တော့ပြိသတ်တွေအချာယံတွေစီကားလုံးလို့လေးပဲမန်ထောင်ပြီးတော့မြောက်ကြွကြမလုပ်ပါနဲ့တရားထဲတကောင်ကျဲတမင်းနာဖြစ်ပြီးဆိုပြီးတော့လဲအာမငယ်ကြနဲ့စီကားချင်းရဲ့နောက်ွယ်မှာအထီးကျန်ချင်းဆိုတာကလည်းပါတယ်ထီးကျန်ချင်းရဲ့နောက်ွယ်မှာလည်းပဲစီကားချင်းဆိုတာကလည်းပါတယ်နှစ်ခုကြားကလွတ်အောင်ရှောင်းစီကားတာကိုလည်းမမဲ့မောနဲ့အထီးကျန်တာကိုလည်းစိတ်မပြေနဲ့ဒီလိုမဟုတ်လားအန္တနပါနော်လာပါလာပြီယတ္တယတ္တိယသမ္မာနနာဝမာနနေယဘုရားအဲ့ဒီကြော်ပြောလိုက်တာသမ္မာနနာဆိုတာကခြင်းမွန်တာမြောက်ပင့်တာသမ္မာနနာကဘောဦးကဘိုးတော်ကိုမြောက်တယ်လို့ပဲဟုတ်လားသမ္မာနနာနောက်တကအဝမာနနာအတလုံးကဘာပြောလဲအဝမာနနာဆိုတာကရှုပ်ချတာကဲရတာနှိမ်ချတာရှင်မောသားတွေသိကြလို့လည်းပဲตาရမမောမနေပါနဲ့တဲ့ကဲရသူလည်းရှိလေဦးမယ်ကဲရသားတွေသိကြရလို့လည်းစိတ်မပြတ်ပါနဲ့တဲ့ရှင်မောသားလည်းရှားရနိုင်ပါတယ်သေတ္တရခေါရမဗုဒ္ဓပွင့်လာပြီတန်ပြမာရီဘောရီပင်အောင်မသိအော်ရမလားရှင်မောသားတွေလေအဲ့ဒီဘုရားရာဇကြောဝင်လဲသွားရရာဇကြောမြို့ဘောကပုံနာတွေဝိုင်းဆဲတာလူညွတ်တောင်းအောင်လုံးနေတဲ့ကိုတော်ကြီးလာပြီလူမျိုးပြုတ်အောင်လုံးနေတဲ့ကိုတော်ကြီးယောက်ျားတွေယဟန်ဝင်သွားမိမာတွေယဟန်ဝင်သွားငါကိလေသာကာမတဏ္ဍလောဘခန့်ချအောင်ဟောအဲ့ဒါကိုဗုဒ္ဓတွေရှုတော့ငါဘာပြောလဲလူမျိုးတောင်းအောင်လုံးနေတာဘုရားလည်းအဲ့ဒီပြောင်းမှကြီးတော့မကောင်းမြန်ဘူးလမောလားအဲ့ဒါရတဖက်မှာသိကောင်းနေပြီမဲ့တဖက်မှာသိဆိုးတဲ့အမြင်လေးရှိတယ်။ဗာမဏနာဝမဏနေချင်းမောင်းခြင်းခင်းခြင်းဆိုတဲ့လောကရတရားဒီနှစ်ပါး